မင်္ဂလာပါဒီတခါ PC Pro ပုံပြင်တဲ့ software နဲ့ပုံဘလို့ပြင်လဲဘလို့လုပ်လဲဆိုတဲ့ဟာကိုပုံပြင်တဲ့ software အသုံးပြုပြီး VM Video Edit ဆိုတဲ့ software ကိုအသုံးပြုပြီးတော့ဗီဒီယိုကလေးလုံးနေပါဒီ PC Pro ဆိုတဲ့ software ကအတော်ကောင်းပါတယ်ဒီကောင်ကဟိုကိုလိုချင်တဲ့ဟာတွေဥပမာဟို ID ကဟိုကျွန်တော် Facebook ရှောက်ဖို့အတွက် ID ကအတူလောက်တာတော့ပါတော့အသုံးပြုလို့ရပါတယ်လုံးဝပုံစံအစ်စ်ပုံစံအတိုင်းလုပ်လို့ရပါတယ်ဒီကောင်ကလုတ်တဲ့ရင်ပေါ့နော်ဟိုအသုံးပြုတဲ့ပြုတဲ့တယ်လို့အသုံးပြုလို့ရပါတယ်တော်ကောင်းပါတယ်ဒီကောင်ဒီ software က Play Store ကဆိုရင်ကျွန်တော် 5,000 မြန်မာငွေ 5,000 ကျပါတယ်မြန်မာငွေ 5,000 နဲ့ဝေရမှာဖြစ်ပါတယ်ဒါပေမဲ့အခုကျွန်တော် free အနေနဲ့ပေးထားပါတယ်ဒီ Pro ကိုပိုက်စံတပြားမှမကုန်ဘဲနဲ့ download ရပါတယ် YouTube channel အောက်မှာကျွန်တော်ပေးထားပါတယ် YouTube ကို subscribe လေးလုပ်ပေးထားပါဒီ auto protocol pass ဆိုတဲ့ software ကလည်းတော့ဒီ dev ပုံတွေကိုပေါ့နော်ဟိုစာလုံးတစ်လုံးဆိုရင်ပေါ့နော်အဲစာလုံးဟိုတက်တက်ယူလို့ရတယ်ပေါ့နော်ဘေးကဟာတွေဖြည့်လို့ရတယ်ဟာဒီမှာကြည့်လိုက်ပါကျွန်တော်အဖြူ background ကိုဖြည့်လိုက်ပါပြီအမှအဖြူတွေဖြည့်လိုက်ပါပြီအမှပါစာလုံးတက်တက်ပဲကျန်ခဲ့ပါတယ်အဲ့ဒီဟာကိုကျွန်တော်တို့ယူလို့ရပါတယ်ယူပြီးတော့မှကျွန်တော်တို့ဒီ Cell Pro ဆိုတဲ့နေရာမှာကျွန်တော်အစထိုးပြီးတော့ထည့်လို့ရတာပေါ့နော်အဲ့မျိုးတွေလောက်တာအမှကျွန်တော်တို့ PC Pro ကိုဖွင့်လိုက်ပါပြီအမှပါဆောနာကကျွန်တော်ဟို background တွေဖြည့်ပြီးလဲယူလိုက်တဲ့တက်ပုံကိုထည့်ပါမယ်အမှ inside photo ကိုအမှအစားထိုးပြီးတော့ထည့်ပါမယ်အမှပါကျွန်တော်အဲ့မျိုးအသုံးပြုတာပါ
ဒီမှာကျွန်တော် VN video edit ဆိုပြီးတော့အဲ့ဒါကဖွင့်လိုက်ပါမယ် VN VN video edit ပေါ့နော်
Thank you.